အားလုံးဝမ်းမြောက်လာဗျာကျွန်တော်ကတော့ Novel ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းကို PUBG Mobile ဘက်ကနေ ဒီနေ့မှကျွန်တော် Season 14 Week 3 Mission Point ဟာရှိပါတယ်ဗျာ Mission လေးတွေကိုအလွယ်တကူဘယ်လိုဖြည့်ရမလဲ ဒါလေးနဲ့ပတ်သက်ရင်မှကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာ ကဲဒါဆိုကျွန်တော်အချိန်မဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ Impressive โอเคဒါဆိုကျွန်တော်ပထမဦးဆုံးအနေနဲ့တော့ကျွန်တော် ARTANANE ကျွန်တော်ရန်သူ36ယောက်ကိုတက်ရမှာပဲဖြစ်ပါတယ်ဗျ။အေယာတနက်တွေကတော့ကျွန်တော် ကျွန်တော်ဒီမှာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ kill 5 enemy with S1897 in any mode ဒါကတော့ကျွန်တော် S1897 ဆိုရဲ ပထမတစ်ခုကိုကြည့်မယ်ဆိုရင်တော့ kill 5 enemy with S1897 in any mode ဒါကတော့ကျွန်တော် S1897 ဆိုရဲ့ကြောက်ချက်တန်းနဲ့ရန်သူ9ယောက်ကိုကြိုက်တဲ့ mode မှာတက်လို့ရပါတယ်ဗျ။ Okay, that's what I'm going to do. I'm going to do a week 3 mission. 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 I